Say Minglawa. Minglawa. Say Minglawa. Good result. Did you know what I'm saying? How did? How did? How did? โอเคปะกะหมอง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 โอเคป
ချင်းလေးပြန်ရှုထုတ်လိုက်မယ်။နှစ်ပူကြောတွေတင်းမထအောင်မျက်မှောင်ကြုံထား။ရှုမဲလေးကိုရှိရှိလေးရှုမယ်။ရှိရှိလေးပြန်ရှုထုတ်လိုက်မယ်။နောက်ဆုံးတစ်ခေါက်လေးလေးကိုပြည့်ပြည့်ဝဝလေးရှုလိုက်မယ်။ရှိရှိလေးပြန်ရှုထုတ်လိုက်မယ်။ဒါဆိုရင်မျိုးလုံးလေးကိုဖြည်းဖြည်းလေးဖွင့်ပြီးတော့အလင်းရောင်လေးခန်းစားကြည့်မယ်နော်။မျိုးညောင်းနောက်မှာလက်အုပ်လေးချီထားတဲ့အတိုင်းဒီကနေလက်လေးဆန်းထုတ်လိုက်မယ်။လက်ဖွားလေးကိုပြလိုက်မယ်နော်။လက်ဖွားလေးကိုပြထားမယ်။ပြီးခါလေးကိုညာဘက်ကိုစောင်းညာဘက်။ခြေထောက်လေးနှစ်ခုလုံးခြေပွားလေးနှစ်ခုလုံးကကျန်းမြင်ပေါ်မှာအပြားလိုက်လေးချထားမယ်။ဒူးလေးမကွေးလိုက်ဘူးနော်။ရှုရင်အလေလေးကိုပြန်လာမယ်။ရှုထုတ်မယ်ဘယ်ဘက်ကိုစားမယ်နော်ညာဘက်တစ်ချမ်းလုံးဆွဲတင်ထားမယ်ရှုမယ်အလဲလေးကိုပြန်လာမယ်ရှုထုတ်ရင်အောက်လေးကိုဖြည်းဖြည်းချင်းပေါက်ချကြည့်မယ်ဖြည်းဖြည်းချင်းပေါက်ချမယ်ခြေချင်းဝင်လေးကိုကင်ထားမယ်နော်ခြေချင်းဝင်လေးကိုကင်မယ်ခေါင်းလေးကိုမုန်းထားမယ်မေးစည်းရင်မယ်ဒီနှစ်ခုနဲ့ဒီလေးနဲ့ချိန်ထားမယ်နော်ပြီးရင်လက်လေးကြမ်းမြုပ်ထားပါခြေလေးကိုချိန်ရမယ်ရကဒူးလေးကိုွေးထားလိုက်ရအောင်နော်ပြန်လည်းလို့ကြမ်းမြို့ချလိုက်မယ်။ညာချီကိုနောက်ကိုကြည်ကြဲလေးထမ်းလိုက်။ဘဲချီလေးပါထားပါလိုက်။ခနာကူကဒီလိုမြင်းတစ်ဖြောင်းနဲ့လေးပလန့်ပုတ်တာလေးနော်။အဲဆိုခနာကူတစ်ခုလုံးရဲ့အစီအစဉ်နော်။ပလန့်လေးမှထည့်ထားမယ်။ပြီးရယောက်ျားလေးဆိုရင်တော့ပုတ်ချက်လုပ်သလိုလေးကွေးမယ်နော်။မရတဲ့သူကတော့အမလုပ်တာလေးတစ်ချက်ရင်ကြည့်မယ်နော်။ဒူးလေးချမယ်။ပြီးရင်ဘက်လေးချမယ်။မေးစီလေးချမယ်။ပြီးရင်လက်ကကြမ်းမြို့ကိုတုံးပြီးတော့ကော်မော်လိုက်မယ်နော်။မေးစီလေးကိုမော်ထားမယ်။ရတဲ့သူကတော့အမှတစ်ချက်ပြန်ပြမယ်ပလန့်ပုံစံလေးမှာမှာခနာကိုလေးကိုရှေ့ကိုတွန်းလိုက်မယ်တံတောင်လေးကိုကွေးပြီးတော့ချလိုက်မယ်နော်ပြီးလက်ကကြမ်းမြင်ကိုတွန်းပြီးတော့ကော်မော်လိုက်မယ်မေးစီလေးကိုမော်ထားမယ်ခေါင်းကိုလျှော့ထားမယ်တင်မအောင်ညှစ်ထားမယ်ဂုတ်တွေကိုဒီလိုကြီးညှစ်မထားအောင်နော်ဖြောက်ထားမယ်နော်ပြီးရင်ဒူးလေးကိုထားလိုက်မယ်ခြေပြားထောက်မယ်ဒူးဆက်မယ်ဒါလေးကိုဒေါတော့လို့ခေါ်တယ်ကြောကိုများများပြီးချထားမယ်ကိုယ့်ရဲ့ချက်လေးကိုမြင်အောင်ကြည့်ထားမယ်ချက်ကိုမြင်ရရင်ဒူးလေးတွေကိုကြည့်ထားမယ်နော်ချက်ကိုမြင်ရဒူးကိုကြည့်ထားမယ်ခန္ဓာကိုယ်ဝိတ်ကကိုယ့်ရဲ့ခြေထောက်ပေါ်မှာရှိရအောင်ဒီငုတ်တွေလက်တွေပေါ်မှာရှိရအောင်နော်ခြေလေးကိုထောင်ထားမယ်ခနှောင်းကျန်းလေးကိုကျူးစားချက်ဒီခြေထောက်လေးကိုကွက်ထည့်လို့ကျင်းအဲဟုတ်တယ်ဒီနေရာမှာပဲ5စက္ကန့်ကြည့်ထားမယ်နော်5စက္ကန့်5 4 10ရှိမယ် 3 ငောင်းလေးကိုငုံထားမယ်ဘေးစီးရင်မကတ်ထားမယ် 2 1ပြီးဒူးလေးကိုကွေးမယ်ဘိုင်းနဲ့ပေါက်နဲ့ကပ်ရှေ့လေးကိုကြည့်လိုက်ဒူးကိုအကြမ်းမြုံမချနဲ့ရှေ့ကိုကြည့်လိုက်အဲဟုတ်တယ်ဒူးကိုမချနဲ့ဒီလိုလေးရှေ့လေးကိုကြည့်လိုက်အဲပြီးညာခြေလေးကိုလည်းနှစ်ခုကြားရရအောင်နှမ်းမယ်ပြီးဘဲခြေလေးပါနှမ်းမယ်အဲဒူးဆက်မယ်ခြေချင်းဝတ်လေးကိုကိုင်မယ်နှစ်ခုခုလေးဆက်ချိမယ်ဟုတ်တယ်ရှုမယ်ဘေးရနေလေးဆက်ထုတ်လိုက်မယ်လက်ဖြားထိပ်လေးကိုကြည့်ရှေ့ထုတ်မယ်ရညွန်နာလေးဆက်ကပ်အဲဒါလေးကတချော့ဒီ वाई ဒီ वाई နော်ဘောက်ကူးကြီးတို့ကခါကြော်ရည်လေးနော်ဒါလေးကိုအိုက်တန်လေးနောက်ထပ်နှစ်ကြော့ပါနော်ပြင်ညွန်းနားမှာလည်းလေးချီရှူရင်ဘေးရနေလက်လေးဆက်ထောက်လက်ဖွားလေးကိုပူထားမယ်အဲဟုတ်တယ်ရှူထောက်ရင်ညာဘက်ကိုဆောင်းမယ်ရှူဆိုတဲ့နေရာလေးမှာလိုက်ရှူမယ်ဂျင်မက်လေးဖွင့်ပြီးပေါ်လေးကိုပေါ်ကြည့်မယ်ဂျင်မက်ဖွင့်မယ်ပေါ်ကြည့်
ပေါင်းမယ်။ရှုမဲ့အလဲကိုပြရမယ်။ရှုထုတ်မဲ့ဖယ်ဘက်ကိုပေါင်း။ရင်ဘက်ကိုဖွင့်မဲ့အပေါ်မော့ကြည့်မယ်။ဟုတ်တယ်။ရှုမဲ့ပြလာမယ်။အလဲလေးကိုပြလာမယ်။ရှုထုတ်ရင်အောက်လေးကိုပေါင်းချ။ခြေချင်းဝင်လေးကိုကိုင်မယ်။နှစ်ခုတူလေးဆက်ကြည့်။အောက်ကိုပေါင်းချ။အဲချတယ်။ကွက်တယ်ဘီလက်လေးချမ်းမြင်ကိုချမယ်ပြီးပလန့်ပုံစံလေးပြောင်းလိုက်မယ်ညာခြေလေးနားကိုလှမ်းဖဲခြေလေးပါလှမ်းလှမ်းပုံစံလေးဖြစ်သွားပြီခန္ဓာကိုယ်ကမြေတစ်ဖြောင်းနဲ့လေလှမ်းတက်ရှူအဲဘိုင်းနဲ့ပေါင်းဖြစ်ထားတောင်းတာနော်ပြီးရတဲ့သူကတရောင်ပွေးပြီးတခါတည်းကော်မော့လိုက်မယ်မရရင်ဒူးချခြေကုံချရင်မဲချမေးစီချတစ်ခုချင်းစီချလိုက်အဲဘိုက်ချရင်မဲချကော်မော့လိုက်ရမလေးကိုဖွင့်ထားမယ်။ရှူထုတ်မယ်ဆိုရင်တောင်းတော့။တောင်းတော့ဆိုဖင်လေးထောင်မယ်။1 2 3ထောင်လိုက်။အဲဟာတဲ့တော့။တော့ခေါင်းငုံထားဖင်လေးထောင်။ဟုတ်တယ်ဖင်ထောင်။ဒီမှာလေးထောင်ထားမယ်။ခဏအောင်ကြိုးစားချပေးမေးစီရမက်ကတ်မယ်။ဆက်ကိုမြောင်းသေးမယ်။ခေါင်းလေးငုံထားမယ်။ 5 တက်ရှူမယ်။ 4 3 2 1ဒူးလေးကိုကွေးမယ်။ဘိုင်းနဲ့ပေါင်းနဲ့ကဲရှည်လေးကိုကြည့်မယ်။ညာဒူးအကြမ်းမြင့်ကြီးမချလိုက်ဘူးခုနတိုင်းပဲညာခြေကိုရှေ့ကိုလှမ်းမယ်ဘဲခြေလေးပါလှမ်းမယ်ဒါအစင်ချင်းစီပဲဖြည်းဖြည်းချင်းစီပါအကုန်လုံးလေးလိုက်လို့လို့ရတယ်နော်ဒူးဆက်ထားမယ်ရှူဘေးကနေလက်လေးဆန်ထုတ်လိုက်မယ်လက်ချားလေးကိုကြည့်ရှူထုတ်မယ်ညညွန်လာလေးဆက်ကတ်လိုက်အဲဟာတဲ့နှစ်ကြော့ပြီးသွားရင်နောက်ဆုံးတစ်ကြော့လေးအိုက်တိုင်းမယ်ရှူပြီးဘေးကနေလက်လေးဆက်ထုတ်ပထမပိုင်းရင်နောက်ဆုံးအကြော့နှစ်ခေါက်ပဲရှူမယ်နှစ်ခေါက်ရှူထုတ်မယ်နော်နောက်လေးကိုလက်မယ်sorry လက်လေးလက်ပါလေးပြထားပြီနော်ရှူရှူထောက်ပြီးခါညာဘက်ကိုစားမယ်ခါပေးရအစီရင်ညမလေးဖွဲပေါ်လေးမောကြည့်ထားမယ်အဲဟုတ်တယ်လက်ကောင်းရဲ့ပေါ့ရှူမဲပြန်လာမယ်ရှူထောက်မယ်ဘယ်ဘက်ကိုစားဘယ်ဘက်ညမဖွဲမယ်ပေါ်ကြည့်ဟုတ်တယ်ဒီပြီရှူပြန်လာပြီအဲရှူထောက်မယ်အောက်လေးကိုမောင်းချမယ်ခုနတိုင်းလေခြေချင်းဝင်လေးကိုကင်မယ်ဆက်ချင်မယ်ဖိုင်ကိုညှက်ချမယ်ဟုတ်တယ်။ညပြီလက်လေးချမ်းမြင့်ကိုချမယ်ပလန့်လေးကိုပြောင်းလိုက်မယ်။ခန္ဓာကိုယ်မြင်းတစ်ဖြောင်းနဲ့လေးတင်မိုင်းမထောင်နဲ့ပလန့်ပုံစံလေး။နိုင်ရှေ့ကိုကြည့်။ဒီလိုလေး။အဲလက်တက်တက်ထိန်းထားမယ်။ပြီးရင်တရောင်လေးကိုကိုေးပြီးတော့ကော့မယ်မော့မယ်မေးစီလေးကိုမော့ထားမယ်။ဟာဟုတ်တယ်။ဘုတ်ကိုရှော့ထားမယ်ဂုတ်ကြီးမြင့်ထားနေ။ရှူအခါရှူမစက်တရရှူရှူထောက်မယ်တောင်းတော့ဒီမောင်နောက်ကိုများများတွန်းထုတ်ပြီအေးဟုတ်တယ်ဟုတ်တယ်ထိန်းထားပြီတက်ရှူမယ် 5 ရှူမယ် 4 3 2 1ဒူးလေးကိုကွေးမယ်ဘိုင်းနဲ့ပေါင်းနဲ့ကပ်မယ်ရှေ့ကိုတလန်းချင်းစီထမ်းမယ်ညာတလန်းထမ်းမယ်ဘယ်တလန်းထမ်းမယ်ဒါပဲအေးဒူးဆက်မယ်ရှူပြီးရနေလက်လေးဆန်ထုတ်လိုက်မယ်ရှူထောက်လိုက်မယ်ညွန်နာလေးဆွဲကပ်ဒီပထမပိုင်းလေးကို5ကြော့လောက်ထိလုပ်လို့ရတယ်เนาะအဲဒါဒုတိယပိုင်းလေးသွားကြည့်မယ်အခင်ထိတ်မှမတက်လေးရထားမယ်ဒီကားပေါ့ဟုတ်တယ်ပြေးရပါဟုတ်တယ်ဒီကိုလိုမနဲ့ဆိုအဲ့ဒါလေးလုပ်လို့ရတယ်အဲပထမပိုင်းက5ကြော့လောက်လို့ဒုတိယပိုင်း5ကြော့လောက်လို့လိုက်ပြီဆိုရင်တွေးလက်ပတ်မူကောင်းပြီးတော့သူတနေ့လုံးနေလို့ကောင်းဟုတ်ပြီเนาะนี่มันบ่ออ๋อเนาะตีใหญ่เนี่ยเนาะจิกค่ะตีใหญ่โอเคอ๋อลงมาแล้วจริงๆอ่ะโอ้โอ้ยลงมาเปล่าล่ะเนี่ยเนี่ยเชิงๆอ่ะเลยครับไปกันซะป่าวเยบีมาแล้วเลยกัดทําเนาะดีตาชวนดิโลดูกล้วยเมแชร์โพสตัวแชร์โพสโหนอกกูถ่ายเมเนาะแลลี้โหละช้าเก่งเลยทําดูว่ากูเยฉิมมาอ๋อไม่จ่ออูหัดเดละกูซ้ําเมละช้าเก่งเลยครับเนี่ยฮะดูซ้ํามีเอาเลี้ยวหมอกชะมั้ยคุณน่ะไดมั้ยเฉียงๆเวลีโกไดมั้ยฮะละช้าท่องมั้ยชื่อโตจะจิมั้ยละลีจ้ําเมียวฉะชื่อจิปลานเลี้ยวเปียงไล่มั้ยญาตะลั้นหลั้นเปตะลั้นหลั้นเอ๊ะฮะปลามาทิ้งมั้ยญาเนี่ยตัวอ่ะตะดองเลี้ยวกุ้ยมั้ยกูชะลุตุโลเลยมั้ยก่อม่อไล่มั้ยญาเองปองเลี้ยวหญิบีมาทาจิปองอ่ะอสีปองหญิบีมาทาไล่อือฮะกูก็กูคั่นกูဟုတ်တယ်ชูท่องရင်ดาวတော့တခါတည်းတင်မ้าอยู่နောက်ကိုတွန်းထုတ်လိုက်မယ်ခါနိုင်ရင်မလုပ်ဘူးကိုတီးပြီးပြည့်လောက်ဟုတ်ကဲ့အတက်ကကြီးနေမြန်နေညာချီကိုနောက်ကိုမြင့်မြင့်လေးဖြောက်တင်ကြည့်မယ်ခေါင်းငုံထားမယ်ညာချီကိုဖြောက်ထားမယ်ဘဲချောက်ကိုနင်းထားမယ်လက်ချောင်းလေးတွေကိုခဲကားထားမယ်
ချောင်းလေးကကောင်းလေးလုံးလာမေးချင်းမတက်ပါနဲ့ညာချရပါဘူးအကျိုးရတယ်ညာချူကိုယ်ပြီးတော့အဲ့လိုလက်လက်ခုချားတဲ့ကိုရအောင်ထားလိုက်မယ်1 2 3ရှေ့ကိုရအောင်ထားလိုက်ဟဲ့ဒီလိုလေးအဲ့ဟုတ်တယ်ရအောင်ထားမယ်ပြီးလက်လေးကိုရှေ့ရနေဆက်မယ်အဲထားအပေါ်ကနေစပြီးလက်ထိပ်ထားပြီးဆက်ထုတ်တာမယ်နော်ရှေ့ဒူးလေးကိုမယ်ချစ်လေးကိုရပြီလက်လေးချမ်းမြို့ပြန်ချမယ်ချစ်ချစ်လေးကိုနောက်ကိုပို့မယ်လှန်လေးဖြစ်သွားပြီပြီးရင်တောင်လေးကိုပွေးမယ်ကောင်းမယ်မောင်းမယ်ဒီစီလေးကိုပေါ့မယ်ရှူထုတ်မယ်တောင်တော့ဆိုရင်ဘဲချီကိုနောက်ကိုပြောင်းမယ်ညာချီကိုလည်းဟောင်းမယ်တော့အဲဒူးပွေးပြီးတော့လက်နဲ့ခုချားတယ်ကိုရအောင်နှမ်းလိုက်ခုနအတိုင်းမယ်ရအောင်နှမ်းအဲရပြီဒူးမချနဲ့တော့လက်လေးကိုဆက်ပြီလက်ကိုဆက်မယ်နောက်ကဒူးပြီးမှဟောင်းโอเคทีมาดูประมาณไหนเนี่ยตัวนี้ดูเลี้ยฉาทําได้เนาะแล้วเลี้ยวสั่นทําไปยาอีแล้วเลี้ยวแทนฉาไปแล้วเลี้ยวจะนิ่งฉาแล้วก็ฉีบยาเลี้ยวทําแล้ว6รอบเลี้ยวชื่อโปมา1 2 3เอ๊ะดูสั่นมั้ยนะปุ๊ดๆเลี้ยวสั่นฉีบเลยฮะเด้ชูบีอ่ะนี่แล้วเลี้ยวสั่นทุบไล่มั้ยชูทุบเองดูเลี้ยวกวยมั้ยเชียร์โพสเลยเชียร์โพสเอ๊ะละพยาไถ่เลี้ยวจี้ฮะเด้ดูสั่นยืนย่นหน้าเลี้ยวสะกัดฮะไอ้ไดนาท่านน่ะจ่อดาดีอ่ะเนาะเจสวาเจสวานามัสเตนามัสเตโอเคนาวนาวตะคปองเนี่ยดีมาเลลิกัดทามั้ยชวยดูกล้วยมั้ยนาวโกถ่ายมั้ยไฟเนี่ยปองหญิ่มมั้ยเล็กโกสั่นมั้ยเล็กช้าเทกโกจิ๊บเชฟโพเอ๊ะฮะนาวโกถ่ายไฟเนี่ยปองหญิ่มเล็กช้าเทกโกจิ๊บยาบีดูสั่นมั้ยอ้าวโกหมองชะมั้ยฉิจิ้งวิกโกไกนะปูดูเลเซตดิไอ้มาไบค์โกหญิ่มทาไลไบค์อ่ะอสีนี่ตัดลายဆိုไบค์ကိုညှစ်ထားလိုက်ခြေပြားလေးကိုနှင်းလက်ဖြားထောက်ရှေ့ကိုတစ်ချက်ကြည့်မယ်ပလန့်လေးကိုကြောင်းလိုက်မယ်တကိုယ်လုံးထည့်ရင်ပလန့်ကကြတော့အဲဟုတ်တယ်ရရင်တောင်လေးကိုပွေးပြီးတော့ကော့မယ်မော့မယ်ညမတ်ချမီးစီးချအရရကော့မော့လိုက်ရှူထောက်ရေးတောင်းတော့တောင်းတော့တောင်းတော့ချွေးတွေထွက်နေညာချီကိုနောက်ကိုဖြောင်းမယ်ဟိုကက်လေးအဲတို့ပွေးလိုက်ညာဒူးလေးကိုပွေးမယ်ကိုယ်ပြီးလက်နဲ့ခုချားတယ်ကိုရအောင်လှမ်းမယ်1 2 3ဒါပဲခောက်မှတ်မယ်လက်ကိုဆက်မယ်အဲ့တော့ရတာဘာလို့မရဘူးလဲအေးဒါပဲစိတ်ကြက်လက်လေးချမ်းမြို့ပြန်ချမယ်ချစ်ချင်နောက်ကိုပို့မယ် plug ချစ်ချင်လေးကိုနောက်ကိုပို့လိုက်စံလေးဖြစ်သွားပြီအဲဟုတ်တယ်ပြင်းပြင်းချင်းလိုက်လို့ကြည့်မယ်နော်တောင်လေးကိုကွေးမယ်ကော့မယ်မုံးမယ်ပေါင်ညှစ်ပြီးမမယ်ရတဲ့လူပါအဲဟုတ်တယ်ရှူထုတ်မယ်ခေါင်းတော့ดาวดอลลี่โอเคย่อเอ๊ะโอเคโอเคย่อย่อเลยย่อเลยเบทีโอนาโกนี้เหมี่ยวมั้ยเบทีกุ้ยပြီးတော့လက်နဲ့ခုချားတယ်ကိုရအောင်ဟမ်းမယ်ဟုတ်တယ်ရောက်သွားဆိုလက်လေးကိုစက်ပြီးရှူမယ်လက်ကိုစက်ဟုတ်တယ်နောက်ပေါင်လေးကိုညှစ်ထားလိုက်ရှူထုတ်မယ်လက်လေးချမ်းမြို့ပြန်ချတယ်နောက်ကခြေောက်လေးရှေ့ကိုပို့ပြီး1 2 3ဒူးဆက်မယ်ဒူးဆက်မယ်နဖူးဒူးလေးဆက်ချိမယ်ခြေချင်းဝက်ကိုကိုင်းဒူးဆက်နော်ဟဲ့ဟုတ်တယ်ရှူဘေးကနေလက်လေးဆက်ထုတ်မယ်ရှူထုတ်မယ်ဒူးကွေးမယ်ချဲပို့စ်လေးလက်ဖြားထိတ်ကိုကြည့်အားဟုတ်တယ်ဒူးဆက်ရင်ညွန်နာလေးဆက်ကတ်လိုက်အားဟုတ်တယ်နောက်ဆုံးတစ်ချောင်းပဲကျန်တော့တယ် fighting လောလောဒီတစ်ချောင်းနဲ့ဆိုရင်ချက်ကြော်တော့ရှိတာနော်耶喲那要去你不變了去到那啊上次叫你 fighting 開聽嘛滅得力也他沒綁也沒嘛勒力趕他沒睡讀過沒 chair boss 裡勒飄聽不記讀過沒勒飄聽不記沒好的讀散沒阿古冒恰沒赤金衛裡有該那副讀裡算記撇撇的高焦裡裡搖拉比勒飄套睡有的切記沒 plan 裡有掉來ညာခြေလန်းဖယ်ခြေလန်းဟုတ်တယ်လမ်းခနာကိုမြေတစ်ဖြောင်းလေလေတရောင်လေးကိုကွေးမယ်ကော့မယ်မော့မယ်ဒါပဲတွက်လာပြီတွေ့လားရှုထုတ်မယ်ဒေါင်းတော့ခင်လေးကိုထောင်ထားမယ်တင်မလေးကိုနောက်ကိုထောင်ကြောဖီချခြေောက်လေးကိုနင်းထားမယ်ညာခြေကိုနောက်ကိုအမြည်မြောက်ပြီးညာဒူးကွေးမယ်လက်နှစ်ခုကြားရအောင်နှမ်းမယ်အဲ့မပေါင်ပြီးကြက်နေရတယ်လားမရောက်နိုင်ဖြစ်လာလက်လေးကိုဆက်ပြီးဘောင်းမီချောင်းဒူကကောင်းဟုတ်တယ်ဟုတ်တယ်လက်လေးကိုဆက်မယ်ဘောင်းမီချောင်းရပြီလက်လေးချမ်းမြို့ပြန်ချမယ်ရ
ชชีลิวนากูปูเมปลังลิวเจ้าเมยกว่าตรังลิวกุยเมไม่ใช่ลูกตัวลิก็มอกคุณเรียกได้จะอินซีโอ้จังก็เบชิวนากูเหี้ยบีโอ้ยเบ้เบชิวกุยยอดเล็กๆชาเร็วยาวนั่นเลย one two threeแล้วกูซาบีแล้วลิวซาบีแล้วลิวจะมีแกชามั้ยนาวก็ทราวลิชิโอเมดาเวดูซะมั้ยนะปูดูลิซาทีมั้ยดาเวปูดูลิซาทีช่วยดูกุ้ยมั้ยแชร์โพสนี่ละชาเทพโซจิเอ๊ะฮะเดดูซะเนี่ยโนนาลิซะกะไลคอมซุยตาก้าวไว้เนาะยอนามัสเตย์วันนี้ยอเยอะมากจ้ะยอสุดยอดเลยอาเดน่าแล้วอะไรเดน่าเนี่ยยอสุดเลยเซ็กกูพี่ด่าจ้ะเท่น่าเลยอาเดยอพูดออกว่ายอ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 สุดยอดอาเดน่ายออะสมัยละมาลีอุปมาละตีลีอุสอบพี่แล้วละกาวิลีวายท่าเนาะพี่ๆเว้ยวายวายคุณน่ะละกาวิลีนาพี่ว่ามาจังไงอ่ะ3 2 1ฮะเดจองเปลี่ยนลี5 4 3 2ว่าเปลี่ยนช่อไลน์กูลี่มันยังไม่เอาหรอกญาเลลี้เนี่ยเบ็ดๆนี่แหละลี้โกไกมั้ยกางลี้โหญาเบ็ดกูผิดชะเอ๊ะฮะเบ็ดๆเลยปะคงลี้โหช่อตา5 4 3 2 1เปลี่ยนช่อมั้ยนาตะพัดเบ็ดเลลี้เนี่ยญาเบ็ดนี่แหละลี้โกไกพี่รอเบ็ดเบ็ดกูผิดชะไลน์5 4 3 2 1เปลี่ยนช่อไลน์มั้ยเป็นเลลี้นคู่แทบอยู่นอกสีเลยกว่าကောင်းလေးနေနှိမ့်နေဆိုရင်ကောင်းလေးနာပြီးမှကြံရ5 4 3ခါလေးရှော့ထားမယ်2 1ဒါရှော့လိုက်မယ်ပြီးလက်လေးနှစ်ခုထပ်ပြီးတော့ရင်မှတ်လေးကိုထားမယ်တက်ရှူလိုက်ရှူထုတ်ပြီးမေးစီလေးကိုမောင်းမယ်ဒါပြင်းတော့လေးကင်းတော့လေးခံစားကြည့်5 4 3 2 1ဒါရှော့လိုက်မယ်နောက်ခုလေးနော်เบลเลลี่ကိုအပေါ်ဆက်တရအောင်ပြေးလိုက်မယ်ညာလက်လေးနဲ့ပင်တရအောင်ပြိုင်မယ်ထိချလိုက်မယ်ညာဘက်ကိုထိချလိုက်ခေါင်းအောင်မပြေးနဲ့ခေါင်းအောင်မပြေးနဲ့ခေါင်းအောင်တက်တက်လက်ကိုပဲပြေးလက်လေးကိုပဲပြေးပါတော့အတိုင်း5 4เบลเลลี่ကနောက်မှာတက်တက်လေးနော်3နောက်မှာတက်တက်လေးဖြစ်နေရမယ်2 1နောက်တစ်ဖက်ညာတရအောင်လေးကိုเบลเลลี่နဲ့ပြေးမယ်ပခုံးကုန်လေးနာပြီးတော့မကြံရအောင်နော်5 43 2 1ပြန်ရှော့လိုက်မယ်မမတက်တာဘူးအကျော်ပြန်ရှော့လဲမတက်တာဘီနောက်ဆုံးတစ်ခုလေးလက်လေးကိုနောက်မှာပတ်တာချိလိုက်ရင်မှတ်ကိုဖွင့်လိုက်တက်ရှူလိုက်ဘေးစီလေးကိုမွာလိုက်ရှူထုတ်ပြီးဖြည်းဖြည်းချင်းရှည်လေးကိုမောင်းချလိုက်လက်ကိုနောက်ကိုမြဲမြားလေးဆန်ထားမယ်ပြီးနာပြီ5 4 3 2 1ဖြည်းဖြည်းလေးပြန်ထားလာမယ်ဒါဆိုရင်တစ်ခုလုံးပြန်ရှော့ပြီးသွားတယ်လုံးနေနေပြပြပြင်းပြင်းထန်ထန်လေးလုပ်ပြီးသွားတိုင်းမှာအလိုလေးပြန်ပြန်ရှော့ပြီးနာပြီးမကြံခဲ့အောင်ဘူးလေးပါနမစ္စတေနမစ္စတေဖြစ်ချင်နေယောဂရဲ့အနှစ်တာဘောဒီအနှစ်တာတော့ခံစားမိပါတယ်ဆင်ပါအဲဇလုံးလေးတော့ဇလုံးကမပွင့်တော့အဲဒီနေ့ကတော့ weight loss ယောဂပါဟုတ်တယ်ဟုတ်တယ် loss ယောဂဆိုတာအိမ်မှာဆိုရင်လို့အကျဉ်းများများလေးပေါ့နော်ဟိုပထမဟွာရဆိုလို့ရှင်အဲပထမပိုင်းလေးကို A ကိုဟို9ကြော့10ကြော့အဲ့လိုမျိုးမနက်ခင်းလေးမှာလေ့ကျင့်လို့ရတယ်အဲဒီ B ကိုလည်းအဲ့လိုပဲ9ကြော့10ကြော့အဲ့လိုမျိုးလေးစက်တိုက်လေးပေါ့နော်မနာဘဲနဲ့စက်တိုက်လေးလုပ်မယ်ဆိုလို့ရှင်အာမနီကစားထားတဲ့ဟာတွေဒီနေ့မှတခါတည်းခြေဖြတ်ပြီးသားဖြစ်သွားတယ်အဲ့ဒါဆိုရင်ဘယ်ကောင်းလဲကောင်းတယ်တွေးလက်ပတ်မှုလည်းကောင်းတယ်အဲ့လိုမျိုးတခြားဟွာတွေမှာဟိုတခြားအားကစားတစ်ခုခုကိုလုတ်ခတ်နေမှာလည်းလုတ်လို့ရတယ်ဆင်မဟွာလေးအဲ့တော့ခုမှစပြီးတော့ဒီကစားတာကိုနှစ်ခေါက်မြောက်ပေါ့။နောက်၃လေးခေါက်လောက်ဆိုလို့ရှိရင်တော်တော်လေးဆင်ပြေလာတယ်။အရန်မိုက်တာကြီးဆရာအောင်လုပ်လို့ရတယ်။ဟိုအာနာလေးပေါ့။အဲ့လိုပဲပေါ့။အာမနာပါနဲ့။ဆက်ကလိုက်နေရတော့ဆက်ရပါမယ်။အဲ့နေလို့ရကောင်းပါရဲ့။ချွေးလေးပါထွက်ပြီးတော့ပေါ့ပါသွား။အင်းဒီမားကြီးတင်ပါမယ်။ကျေးဇူးတင်ပါတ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 ယ်။ကျေးဇူးပြီးလုပ်ပေးလို့။ဟုတ်ကဲ့ဟုတ်ကဲ့ပါ။အဲ့တော့ကျွန်တော်အခုယောဂဆောက်ပြီးဆိုတော့ဟိုပြီးရင်ไหว้สารหมดซ้ําไม่อยากเนี่ยเนเนลิคัดชาပြီးတော့ပြီးတော့ဒီစားတဲ့အတွက်ပြန်လုပ်อ่ะอาหารပြီးတာလေးပြန်စားပါဟုတ်ကဲ့เนาะ healthy food healthy food healthy food ပြန်စား
စီကြော်လေးစားအောင်ညာဟုတ်ကဲ့ဆက်အဲ့တော့ကျွန်တော်အခုဒီ active together ပေါ့နော်ဒါလေးကိုအပရိတ်သက်တွေတော့တက်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်ထပ်အစီအစဉ်ကတော့ random talk ဆိုတဲ့အစီအစဉ်ပဲဖြစ်ပါတယ်တကယ်ချင်းနေ activities လေးလုပ်မှာဆိုတော့ပရိတ်သက်တွေလိုက်ပြန်ကြည့်ရှုပေးပါအောင်ရှင်